မင်္ဂလာပါရှင်ဖေဖော်ဝါရီလ10ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖန်ရရှိထားတဲ့ကျော်ရူတိန်မုံကြီးမယ်ဆိုရင်တော့မင်္ဂလာပင်လယ်ော်တောင်ပိုင်းမှာတည်ရင်တဲ့တဲ့ရနေတဲ့ဒူရက်နေပြီးကပ်မီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတော့တည်ရင်ငယ်လေးတည်ရင်တဲ့တဲ့ဖြစ်ထွန်းနေပါတယ်။မြမကံရံရှောင်းတဲ့ကံလို့ပင်လည်းမြမတော့လှိုင်းနေငယ်ရနေလှိုင်းတဲ့တဲရှိနိုင်ပါတယ်။လှိုင်းမြင့်ကတော့၃ပေရနေ၅ပေလောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရွာတနိုင်မှုခံမဲ့ချက်တွေကတော့စကိုင်းတိုင်းအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးနှင်းငယ်ထချုံရနိုင်ပါတယ်။ကနေသားရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာတဲတဲတဲဖြစ်တော့နိုင်ပြီးတော့ကြံပြည်နယ်နဲ့တန်းနေမှာတော့အများအဖြစ်တိုင်ရနိုင်ပါတယ်။နေပူချိန်ခံမဲ့ချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့နေပြည်တော်မှာ35ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆလာဘီယောဘီနဲ့တိုင်းတိုင်းမျိုးတော်ကြီးတွေရဲ့မိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။